ဒီမှာရအေ am, am as ာင်ဆိုရင်ပထမအစားဆောင်ခန်းကြီ ame, းတက်အငွေ70ကနေ78ဖြစ်ပြမယ်ပြ e o, o ီးရင်ကျွန်တော်ကြော်သွားပြီတော့မှာအငွေ29ကနေပြီတော့မှာ98ကိုကျွန်တော်ဖတ်သွားมาဖြစ်ပါတယ်လို့အငွေ70ကနေ78ရောက်အောင်ဖတ်မယ်ပြီးတဲ့အခါမှာကြော်ပြီတော့မှာ29 89ကိုပြန်ပြီးတော့မှာဖတ်သွားมาဖြစ်ပါတယ်ဒီအလုံးအလုံးကျွန်တော်နဲ့အတူကြေကြေလေးဖတ်ရအောင်တင်းနဲ့၃ အာနာဒီတော်ရဖြာရှေတော်၌ကြာမြင့်စွာဆွတောင်းစဉ်အေလိဒီသူ၏နှုတ်ကိုခြိမှဲ့လေ၏စိတ်နှလုံးတွင်ဆွတောင်း၍နှခမ်းလုတ်တော်လဲစကားတံမထွက်တော်သောကြောင့်ရစ်မှုသည်ဟုအေလိတင်လျက်တင်းသည်အပေမြကာလာပတ်လုံးရစ်မှုလေးမိနိတင်းဤစပြေရီကိုပေရှောင်လော့ဟုဆို၏ ထာနာလေမဟုတ်ပါရှင်ကျမသည်ညိုးငယ်တော့မိမဖြစ်ပါ၏။သပြည့်ရီကိုမတောက်ပါ၊တေးဤတေးရက်ကိုမတောက်ပါ။ထာဝရဖျားရှေ့တော်၌စိတ်နှလုံးကိုသုံးလောင်းလျနေပါ၏။ကိုတော်ဤကျမကိုအရမမိမဟူ၍မမှတ်ပါနှင့်။မိဒန်းဆရာအကြောင်း၊ဝန်းနေဆရာအကြောင်းများသည်ဖြစ်၍ယခုတိုင်အောင်ရှောက်နေပါသည်ဟုပြန်ပြောတော်အေးလီကငြိမ်ဝုတ်စွာတွာတော် ယခုဆုတောင်းတဲ့အတိုင်းဤသေလမျိုးဤဘုရားသခင်ပေးသနာတော်မူပါစေသောဟုမွတ်ဆိုဤဟာနလေကိုရောဤဂျမတီရှင်တော်နိုင်မျက်နာရပါစေသောဟုရှောက်ပြီးမှခြားနာတော်မျက်နာနှင့်တွာ၍အ사စာလီဤ98 98ကျော်ပြီးမှထိုးပေးပါလို့အားလုံးဖတ်ရအောင်ဒိုအခါဤသူငယ်ကိုယမင်းအကြောင်းဆုတောင်းပါဤတောင်းတဲ့အတိုင်းသာရဘုရားသည်ပေးသနာတော်မူပြီးထိုကြောင့်ဂျမတီသူ့ကိုသာရဘုရားအားငားပါပြီး သူဒီတတလုံး vartheta ဖရာထံတော်၌အငါခံ၍နေရပါမီတခင်ဟုရှောက်ပြီးမှဒိုရရ၌ vartheta ဖရာကိုကောကွယ်ကြ၏ရောင်းရန်ဖျက်ရှင်ကောင်းချိပေးပါစေအငွေဆနစ်ကိုပြန် throw ပေးပါအငွေဆနစ်အငွေဆနစ်အလုံးဒီရတဲ့ချဲ့လေးပြန်ဖတ်ရအောင်ဟာနဒီ vartheta ဖရာရှေ့တော်၌ကြာမြင့်စွာဆုတောင်းစဉ် hold on ဟာနာဆိုတာကဝီမင်အော့ဖ်ဂရေ့စ်ဟာနာရဲ့အတိတ်ပဲဒီဝီမင်အော့ဖ်ဂရေ့စ်လို့ခေါ်ပါတယ်လို့နော်ဟာနာဒီထာရတ်ဖျားရှေ့တော့နိုင်ဂျာမြင့်စွာကျွန်တော်တို့ခြေစွေလိုက်ဆိုစေခြင်းတယ်ဂျာမြင့်စွာပြန်ဆိုရအောင်ဂျာမြင့်စွာနောက်ဆုံးတစ်ခေါက်ချက်ခြေလို့ဆိုရအောင်ဂျာမြင့်စွာဖျားရှင်ကောင်းချီးပေးပါစေအသက်တာမှာတကားတလေကျွန်တော်တို့ကမျော်လင့်နေ break through မျော်လင့်နေပြောင်းလဲမှုမျော်လင့်နေ အာကျွန်တော न न ်ဖရဲသခင်ကို suit down တယ်၊ပူစားတယ်၊အမျိုးဆုံးလှုပ်ဆောင်ပြမိလေတခါတလေ break through မဖြစ်နိုင်ဘူး။ဖရဲသခင်သည်ကျွန်တော်ရဲ့ tempo ၊ကျွန်တော်ရဲ့ momentum ကိုအမြဲတမ်းကြိရှုတော့စောင့်ရှာကြည့်နေတော့ဖရဲသခင်ဖြစ်တဲ့ဒီနေရာမှာဟာနာကနှလုံးညိုးငယ်တယ်၊မျက်ရည်မျက်ခွနဲ့ suit down တယ်။ suit down ပြီးတော့မှတခါတဲ့မျက်ရည်မျက်ခွနဲ့ suit down ပြီးတော့တုတ်ကန်နေကြပြန်ပြတ်လစ်သွားတဲ့အမျိုးသမီးတစ်ထဲမှာဟာနာမပါပဲနဲ့ကြာမြင့်စွာသူ့ရဲ့ suit down ခြင်းဖရဲသခင်နားညောင်းတဲ့အထိ တူရဲ့စုတောင်းခြင်းဖျားသိခင်ထံရောက်တဲ့အချိန်တူရဲ့စုတောင်းခြင်းအပြင် break through ဖြစ်တဲ့အချိန်ကြာမြင့်စွာစုတောင်းပြီးတော့မှအသံတော်လာမှပဲဒီအဲ့နေရာနဲ့ထွက်သွားတော့ဟာနဖြစ်တယ်အမျိုးသမီးဖြစ်တယ်အဲ့ဒါအားဖြင့်တူရဲ့အတတ်တာအားဖြင့်ဣတိလေနိုင်ငံမှာ၆ကတ်သောဝိညာဉ်လေးတို့အာမျိုးလေးမြဲ့နေသောဝိညာဉ်ရည်ရနဲ့အားလုံးကိုပြန်လဲပြီးတော့မှဖားရသခင်က ဒီအမျိုးသမီးရဲ့ suit တောင်းခြင်းအားဖြင့်ဘယ်လို suit တောင်းတယ်ခဏ suit တောင်းတာမဟုတ်ဘူးဘယ်လို suit တောင်းတယ်ကြိုးတိုကျဲစေ suit တောင်းတာမဟုတ်ဘူးဘယ်လို suit တောင်းတယ်လာလိုက်သွားလိုက်မဟုတ်ဘူးဘယ်လို suit တောင်းတယ် suit တောင်းလိုက်မတောင်းလိုက်မဟုတ်ဘူးကြာမြင့်စွာ suit တောင်းပြီးတော့ဖခင်အတန်တော်ကိုငှန့်လင့်တော်မျိုးသမီးဖြစ်တယ် hallelujah hallelujah ကြာမြင့်စွာလို့ပြောတဲ့အခါမှာစင်ဆက်ကိုပြောချင်တာဖြစ်တဲ့ကြာမြင့်စွာလို့ပြောတဲ့အခါမှာဇွဲလုံလရှိစွာနဲ့ဖရာသခင်ကနေပြီတော့သုံတစ်ခုအမှုပြုတဲ့အတိ suit တောင်းခြင်းကိုပြောတာဖြစ်တဲ့ရောက်တဲ့ဖျာရှင်ကောင်းချီးပေးပါစေ။ရောက်တဲ့ဖျာရှင်ကောင်းချီးပေးပါစေ။အပေါ်မှာဖတ်တဲ့အခါမှာအေးလိကတနေ့အားမှာထိုင်းနေခြင်းလို့ပြောတယ်။အေးလိထိုင်းနေတဲ့နေရာကနေပြီတော့ ကာလာပြီးတော့မဟာနာစုတောင်းခြင်းကို attention ပေးလို့တဲ့အထိဟာနာကကြာမြင့်စွာစုတောင်းတော်မျိုးသမီးဖြစ်တယ်။အဲ့ဒီကိဒီကာလမှာ zip brohe တွေကဖယားသခင်နဲ့လူတွေကြားထဲမှာကိုးစားပြုယက်တီပေးရတော့သူဖြစ်တယ်။ပရိသတ်တဝက်ဖယားသခင်ရှိမှာစုတောင်းပေးရတော့သူဖြစ်တယ်။ဖယားသခင်တို့ပရိသတ်ကိုတည်င်းပို့ဆောင်ပေးသောလူဖြစ်တယ်။ เอลีกะไอ้อ่าถ่ายနေတာဖြစ်တယ်เอลีကဘာမှမလုပ်တော့ဘူးဖြစ်တယ်သို့ပေမဲ့လေเอลีတောင်မှထိုင်နေရနေပြီးတော့မှထလာတဲ့အထိเอลีကထိုင်နေနေတုန်းပြီးတော့ attention ပေးရတော့တဲ့အထိဟာနဒီဇွဲလုံလရှိစွာနေကြာမြင့်စွာ suit down တဲ့အခါမှာ suit down ခြင်းအဖေကိုအဖေကိုเอลีကနေတဆင့်ဖျားသခင်ကစီးစင်းစေတာကိုချုပ်တွေးရတာဖြစ်တယ် hallelujah hallelujah ဒီကနေ့သ송တဲ့ရောက်တော်သူတွေကောင်းကြီးဖြစ်မှာဖြစ်တယ်တေးရသက်တားတိုင်းတောင်းလိုက်မတောင်းလိုက်တခါတလေစိတ်ဓာတ်ချလိုက်တခါတလေအားပြန်တက်လိုက်အေးအေးဟာနာလို့ပဲကြာမြင့်စွာဘုရားသခင်လှုတ်ခတ်လာတဲ့အထိစုတောင်းခြင်းကိုဘုရားသခင်တေးရသက်တားတိုင်းတောင်းဆုံနေတာဖြစ်တယ်မျော်လင့်နေတာဖြစ်တယ်စောင့်ဆိုင်းနေတာဖြစ်တယ်ဆိုတာအလုံးကိုအားပေးနေရောက်ရန်ဖြာရှင်ကောင်းကြီးပေးပါစေဘုရားရှင်နာမတော်ကိုချီးမွမ်းတယ်ကတော့သာသမီတော်ချင်းဆိုတာရအာသံအားဖြင့်အိုးသကလုံးများအားဖြင့်အရောက်တိုင်းကိုနှုတ်ကပတ်တော် ကိ in, ုယ so so ်တော့ကိုစားရက်တပြီးတော့စကားပြောနေတာဖြစ်တော့ကြောင့်ဝိညာဉ်တော်ဖျောက်တဲ့ကိုပြန်လည်းပဲဖြစ်စီပေးတော်မူပါကယ်တင်ရှင်သခင်ခရစ်တော်မြတ်တော်နာမကူလေဆုတောင်းအနံပါရဖပါဘုရားအာမင်အားလုံး샬롬ဆိုပပလည်းနှုတ်ဆက်ပြီးတော့ပြန်ထိုင်ရအောင်အာမင်ယေရှုတနေယေရှုတနေဒီညမှာဟာနာကကြည်တော့တေချာနာထောင်းပေးဒီညမှာဟာနာကဘာကြောင့်ညိုးငင်နေသလဲဘာကြောင့်ဟာနာကတိတ်ငင်နေသလဲ ပါဂျိုဟာနာကဝမ်းနဲ့ပက်လက်န okay, ဲ့မြေကြီးမ okay, ြွက်ခွနဲ့ဖြစ်နေတယ်လဲဆိုတဲ့အခါမှာဟာနာမှာကလေးမရှိဘူးတဲ့ချက်โอเคကလေးမရှိတာမကောက်ကလေးမရှိတာမကောက်သူကဘာလို့သလဲဆိုတော့ဂျန်နဲ့ဂျန်နဲ့အမျိုးသမီးတယောက်နော်ဂျန်နဲ့သူ့ခင်ပွန်းရဲ့အာဇနီးမယံငယ်โอเคမယံငယ် မယံငယ်နဲ့တို့တော်နိုင်တာဟာနာကတော့ဒီအာကျွန်တော်တို့ background အရာသူကမယက်ကြီးအနေနဲ့အာဖြစ်လိုက်မယ်လို့ဆရာကြီးကပြောတာဖြစ်တယ်။မယံငယ်နဲ့တို့တော်နိုင်ပြီတဲ့တို့တော်နိုင်တဲ့အခါမယံငယ်မှာကခလေးတွေအာအုံလိုက်ရှိတယ်သူ့မှာကျတော့ခလေးမွေးကိုမွေးကိုမမွေးနိုင်ဘူး။နော်သူကအမြုံမဖြစ်တယ်အမြုံမဖြစ်တယ်ဣတိလနိုင်ငံရဲ့ဣတိလထုံးစံရဲ့အရှိလေပိုင်းထုံးစံရဲ့ဂျူးလူမျိုးရဲ့ထုံးစံရအမျိုးသမီးတယောက်က အမျိုးသမီးတရားကခလေးမမွေးနိုင်ရင်အဲ့ဒီအမျိုးသမီးအမျိုးသမီးဖြစ်ရချိုးဘာမှမချိုးမရှိဘူးအင်းထောင်ပြုတ်ရချိုးဘာမှမရှိဘူးကြာလာရင်သူ့ရဲ့အမျိုးသားကကြွာရှင်ကြွာရှင်မယ်ဒါမှမဟုတ်ဂယုမဆိုင်မဆိုင်ဘူးဥပ္ပိက္ခာပြုတ်ခိုင်းခါမမယ်အမျိုးသမီးဖြစ်ရတဲ့အင်းကလက္ခဏာနဲ့မပြည့်စုံတော့ကြောင်လူရမဝင်တော့အမျိုးသမီးဖြစ်တယ်သူ့ရဲ့ခြေနေကိုကြည့်ပြီးတော့မှအာ သူမြားနဲ့နိုင်ရှင်တဲ့အခါမှာကျဲနဲ့မျိုးသမီးတွေနဲ့နိုင်ရှင်တဲ့အခါမှာသူမြားဘဝနဲ့နိုင်ရှင်တဲ့အခါမှာညိုးငယ်တဲ့တိမ်ငယ်တဲ့အားငယ်တဲ့နောက်ဆုံးမှဘာနဲ့ပြည့်တယ်လဲဆိုတော့မြဲ့ရည်မြဲ့ခွက်နဲ့ပဲဟာနကပြည့်တယ်ဘဝဖြစ်တယ်အသက်တာမှာတစ်ခါတလေကျွန်တော်တို့တွေကလည်းအမေရိကန်မရောက်ခင်မှာတော့လေအမေရိကန်ရန်နိုင်ငံရောက်ဖို့အကြီးကြီးစူတောင်းနေစူတောင်းနေစူတောင်းနေ ဒေသနာတော်ပြန်တော့အမေရိကန်ရောက်ဖို့ကြီးကျက်ဆူတောင်းတယ် OP ပြန်ခေါ်ဖို့ဆူတောင်းတယ်လာဝါကပြန်ခေါ်ဖို့ဆူတောင်းတယ်ပြင်ဆဲစမြန်ဆုံခေါ်ဖို့ဆူတောင်းတယ်အိုးအမေရိကရောက်ရင်အမေရိကရောက်ရင်ပြီးပါပြီဗောအမေရိကရောက်ရင်ပြီးပါပြီဗောအဲ့လောက်နဲ့ကျွန်တော်တို့ကဆူတောင်းတယ်အကြီးအကျယ်ဖျားသခင်နဲ့မလေးရှားမလာထိုင်းမာလာအိန္ဒိယမာလာဖျားသခင်နဲ့ကြီးကျက်ကျွန်တော်တို့လုံးလုံးထွေးပြီးတော့အကြီးအကျယ်ကျွန်တော်တို့ဖျားသခင်တို့အသက်ရှင်တယ် အမေရိကရောက်ရုံသက်သက်ပဲဒါပေမဲ့အမေရိကလည်းတကယ်ရောက်လဲရောက်လာကောပရမမနဲ့ဒုတိယနဲ့ကိစ္စမရှိသေးဘူးကြာလာလေးလေးဘေးပတ်ဝန်းကျင်လူတွေရဲ့အခြေအနေကိုမြင်လာလေလေလူတွေရဲ့ကောင်းစားခြင်းကိုမြင်လာလေလေလူတွေရဲ့စတန်ဒတ်ကိုမြင်လာလေလေကို့ရဲ့သက်သာပြန်ကြည့်တဲ့အခါမှာတိမ်ငယ်လာတယ်မရောက်ရဲလာဘူးဖျားသခင်ကိုပဲ complaint တက်ရမလို့လို့ကိုကပဲဘိုးစင်ပေါဆက်အမေရိကနိုင်ငံမှာနေလာသလိုလိုမရောက်ရဲစိတ်ကကို့ကိုဆွဲချပြီးတော့မှ grump ဖြစ်လာတယ် trumpy ဆိုတာကဟိုဟိုလုံးဝမချေမနှက်ပဲအမြဲတမ်း complain တက်ချင်တဲ့စိတ်တတ်တဲ့ကျွန်တော်ဖြစ်လာတာဖြစ်တယ်။ပြောပြမယ်ယုံကြည်သူများဖခင်တခင်ကတယောက်ချင်းစီတိုင်းတော့လိုအပ်တော့ကျေးဇူးတော်လိုအပ်တော့ကောင်းချီးမင်ကလိုအပ်တော့အခြေအနေနေ့ရစင်တိုင်းရှံပဲဆိုပို့ဆောင်ကောင်းချီးပေးတဲ့ဖခင်ဖြစ်တယ်။ hallelujah hallelujah တခါတည်းကျွန်တော်တို့တွေကမမြင်တတ်လို့တာမမြင်တတ်လို့တာဒီနေရာမှာဒီနေရာမှာဟာနနဲ့သူ့ရဲ့အမျိုးသားကမရငယ်တဲ့ပို့ချက်တယ် သမင်းစားတဲ့အခါမှာပွဲတွေရှိတဲ့အခါမှာ하나ကိုပို့ပြီးတော့မှ favor ပေးတယ်တဲ့하나ကိုပို့ပြီးတော့မှမျက်နှာသာပေးတယ်တဲ့တင်းရဲ့အခြေအနေကလူတွေအခြေအနေနဲ့မတူပေမဲ့လေတင်းရဲ့အဖဖခင်ကကောင်းကင်ဘုံအဖဖခင်ကကြံတဲ့လူတွေနဲ့တင်းကိုလုံလောက်သော favor နဲ့လုံလောက်သောမျက်နှာသာနဲ့တင်းကိုအမြဲတမ်း ship တ်ပေးသောဖခင်ဖြစ်တယ် hallelujah hallelujah ဘုရားရှင်နာမတော်ကိုဘုံချီးပါစေဘုရားရှင်နာမတော်ကိုဘုံချီးပါစေ ဒီအသက်တာမှာလူတွေကမာလို့တလေလူတွေကဘယ်လိုဖြစ်တယ်ပြလဲဆိုတာကိုကြည့်ပြတော့သိငယ်ဖို့မဟုတ်ပဲနဲ့ကိုယ့်ရဲ့အခြေအနေပေါ်မှာဖရာသခင်နဲ့စတားရွေ့လုံထွေးပြတော့မှဖရာသခင်သားနီက္ကဆိုတဲ့လုံပံပြတော့မှကြာမြင့်စွာဖရာသခင်နဲ့တာရွေ့ဖယ်လိုရှစ်လို့ဖို့ဆူတောင်းဖို့အသက်ရှင်ဖို့တွာလာဖို့ဖရာသခင်လိုချင်တာဖြစ်တယ်။အရောက်နဲ့ဖရာရှင်ကောင်းကြည့်ပေးပါစေ။အရောက်နဲ့ဖရာရှင်ကောင်းကြည့်ပေးပါစေ။ဒီအချိန်ဒီကာလမှာဣတီလလူမျိုးများက တရားသူကြီးအုပ်ဆိုးသောကာလဖြစ်တယ်။ပြောကျင်တာကတရားသူကြီးအုပ်ဆိုးသောကာလဖြစ်တော့ကြောင့်လူတွေက direction ပျောက်။လူတွေက direction ပျောက်တယ်လူတိုင်းကသရုပ်စိတ်ထင်ရကောင်းရနုံနုံဟုတ်တယ်ဆိုပြီးတော့မှလှိုက်ထုတ်ကြတဲ့ချိန်ဖြစ်တယ်။ဝိညာဉ်ရည်ရနဲ့ခန်းချောက်တဲ့ချိန်ဖြစ်တယ်။ဝိညာဉ်ရည်ရနဲ့လုံးဝရဆရာမရှိတဲ့ချိန်ဖြစ်တယ်။လူတိုင်းကစွတောင်းဖို့မပြောနဲ့စွတောင်းဖို့မပြောနဲ့စိတ်ထင်ရ ဘေပဝင့်ချင်ကနိုင်ငံကဘာလို့တလဲဆိုတော့ကြည့်ပြီးတော့လိုက်လို့တယ်ဘေဖျားကတော့ဘလို့လုတ်ပြန်ပြီးဟေ့ဘေဖွဲကတော့ဘလို့ပူသောပြန်ပြီးလိုက်လို့တဲ့ချင်းကာလာဖြစ်တယ်ဒီချင်းဒီကာလာမှာဤတိလလူမျိုးဘာဘလောက်ထိဒေါင်းဖြစ်တယ်ဆိုတော့တာမန်လူတွေမပြောနဲ့သူတို့ရဲ့ဝိဉင်ကောင်းဆောင်အေးလီကိုယ်တဲ့ဖျားအသံမချတော့ဝိဉင်ကောင်းဆောင်အေးလီကိုယ်တိုင်းဖျားသခင်ရဲ့အသံတော်တော်မှာမချတော့တဲ့ကာလာဖြစ်တယ်မချတော့တဲ့ကာလာဖြစ်တယ် ဒီနေ့နဲ့ချေပအပဂျင်းတယ်။ဒါမဲ့ဟာနရဲ့ထူးခြားခြင်းတစ်ချက်ဟာနရဲ့ထူးခြားခြင်းတစ်ချက်ဒီနေ့ဆင်ခြင်သွားမှာဖြစ်တယ်။နံပါတ်၁ထိုခဲ့သောတော်ဝိညာဉ်ရေးရချွတ်ချုံကာလထိုခဲ့သောတော်ဝိညာဉ်ရမှာမျောလင်းချက်မရှိထိုခဲ့သောတော်တော်လူတိုင်းကထင်ရလိုက်ပြီးတော့မှလှုပ်တဲ့ကာလထင်ရဆိုင်းတဲ့ကာလမှာဟာနကနံပါတ်၁ဘာလုပ်တယ်လဲဆိုတော့ဖျားသခင်နဲ့ကြာမြင့်စွာအချိန်ယူပြီးတော့မှ course of history the mind တစ်ခုလုံးကို ပြောင်းလဲသောအမှုတော်သမီးတိုင်းမှာဟာနာပါသွားတာဖြစ်တယ်ဟာလေလုယာဟာလေလုယာမိသားစုများအားလုံးပြောင်းလဲအားပေးခြင်းနဲ့အမှုတော်သမီးများအားလုံးပြောင်းလဲအားပေးခြင်းနဲ့တယောက်ချင်းစီတိုင်းပြောင်းလဲပြီးတော့အားပေးခြင်းနဲ့ ကျွန်တော်တို့ရဲ့အရင်တော့အတောက်လောင်မှုကိုပြန်ပြီးတော့တောက်လောင်စေဖို့အချိန်ကာလရောက်လာပြီဖြစ်တယ်ဟာလေလုယာဆုတောင်းခြင်းနဲ့ပတ်သက်လာရင်ပေးကမ်းခြင်းနဲ့ပတ်သက်လာရင်လှူဆောင်ခြင်းနဲ့ပတ်သက်လာရင်အရှင်ကကျွန်တော်တို့ရဲ့တောက်လောင်မှုကိုပြန်လဲပြီးတော့တောက်လောင်စေရမယ်ကာလဖြစ်တာဖြစ်တယ်အဲ့ဒါအကြောင်းဟာနှုတ်ကပတော်ထဲမှာဝိညာဉ်အရှိန်ကိုမငြင်းဆင်နဲ့လို့အဲ့ဒါပြောတာဖြစ်တယ်ဟာလေလုယာဟာလေလုယာအထူးသဖြင့်အထူးသဖြင့်တို့ဆုတောင်းတဲ့ဆုတောင်းတာနဲ့ပတ်သက်ပြီးတော့ငြိမ်ချည်မှုတတ်တဲ့ပဲပြောခြင်း ਨੇ young jee dude တွေကလည်း suit down ခြင်းဆိုတာနားမလဲတာမဟုတ် suit down ခြင်းမကောင်းဘူးလားကျွန်တော်တို့အမှုတော်ဆောင်တဲ့တောင်းမှဘယ်တော့ကောင်းကြလဲဘိုးရနားလဲတယ်เนาะ suit ဘယ်လိုတောင်းရမလဲနားမလဲတာမဟုတ် suit ဘယ်လိုတောင်းရမလဲဆိုဆိုပြီးတော့မှတရားကိုကျွန်တော်ဒီမှာကောက်ပြီးတော့မှမိုက်ပေးလိုက်ရင်ကျွန်တော်ထက်တာ၍ရှင်းပြနိုင်မဲ့လူတွေဖြစ်တယ်တို့ပေမဲ့လဲကျွန်တော်တို့ young jee dude ရဲ့အားနဲ့ချက်ကဘာလဲဆိုတော့ suit မတောင်းတာမတောင်းဘူး suit တောင်းရင်ဘုရားသခင်နားကြောက်တယ်ဆိုတော့အားလုံးမသိဘူးလား suit တောင်းရင်ဘုရားသခင် ဖရာဒခင်ကနမိတ်ခရာပြုတ်ပြေးမှာဆိုတော့မသိဘူးလားသိတယ်สุတောင်းရင်တောင်းတဲ့สุကိုဖရာဒခင်ပြေးတယ်ဆိုတော့မသိဘူးလားတောင်းလားမတောင်းဘူးမတောင်းဘူးအဲ့ဒါမတောင်းဘူးဌာနာကဒီနေရာမှာဌာနာကဒီနေရာမှာဤတေလလူသနယ်လုံဤတေလတနိုင်ငံလုံကဝိညာဉ်ရေးရာနိုင်ချွတ်ချုပ်ကြပြီးတော့မှာအလွဲတွေလုံနေတဲ့ကာလမှာအများကဘာလို့သလဲဆိုတာတဲ့ तू ဘာလို့တင့်တယ်လဲဆိုတာကိုကောင်းကောင်းရှင်းရှင်းလင်းလင်းသိတယ်ဟာနကပြန်ပြောမယ်အမားကဘာလိုက်လို့တင့်တယ်ဆိုတာထဲ तू ဘာလို့တင့်တယ်လဲဆိုတာဟာနကရှင်းရှင်းလင်းလင်းသိတယ် Praise the Lord ယုံကြည်သူမြားလူတကာကဘာလဲလိုက်လို့တင့်တယ်ဆိုတာထဲကိုရဲ့မိသားစုအတွက်ကိုရဲ့အသက်တာအတွက်ကိုဘာလို့တင့်တယ်တယ်ဆိုတာရှင်းရှင်းလင်းလင်းသိခြင်းနေမင်္ဂလာဖြစ်တယ်ရောက်တဲ့ဖြာရှင်ကောင်းချီးပေးပါစေ တခါတလေလူတွေကကိုဘာလို့သစ်တယ်လဲဆိုတာတော့မသိတဲ့ခမဝေဝေဝါဝါရောင်ရောင်ဝါဝါနဲ့လူလူတွေလိုက်လို့တာပဲလိုက်လို့ရမလို့လို့လူတွေလိုက်ပြောတာပဲလိုက်ပြောရမလို့လို့လူတွေလိုက်မျိုးစုံအသက်ရှိရမလို့လို့အမြကဘာအမှန်ထင်းနေတယ်လဲဆိုတာထဲဟာနာကဘာကတမန်တရားကြတယ်လဲဆိုတာကိုပိုင်းချနိုင်တယ်ဒီညမှာလေအလုံးနားလေဆစ်ခြင်း လူတွေကဗားတယ်အမှန်ထင်သေးတယ်လေဆိုတော့ရောင်ချောင်ဝွားဝါထင်နေတဲ့ကာလာမှာဟာနာကတမဘာကတမတရားကြားတယ်ဆိုတော့ရှင်းရှင်းလင်းလင်းနဲ့ပိုင်းချာနိုင်တော့အမျိုးသမီးဖြစ်တယ်အဲ့ဒါအเจ้าဖရာသခင်နဲ့ကြာမြင့်စွာအချိန်ယူခဲ့တာဖြစ်တယ်ရောက်တဲ့ဖရာရှင်ကောင်းချီးပေးပါစေလူတိုင်းကရောင်ချောင်ဝွားဝါလှုပ်နေတဲ့ချိန်မှာသူကခိုင်းလို့မဟုတ်ဘူးဖရာသခင်နဲ့ seriously ဖရာသခင်နဲ့ seriously အချိန်ယူပြီးတော့မှအသက်ရှင်တော့အမျိုးသမီးဖြစ်တယ် လူတ <yy> um ွေကအကအသက်နဲ့ဖျားအွတ်သွာလာချိန်မှာသူကကြာမြင့်စွာအသံတော်မကြားမချင်းဆူတောင်းသောပုံကိုဖြစ်တယ်။ကျွန်တော်နောက်ချက်ချက်ကျွန်တော်နောက်ချက်ချက်လေးအာလိုက်ဆိုစေခြင်းနဲ့လူတွေကချက်ချက်လေးဆိုရအောင်လူတွေကအကအသက်နဲ့ဖျားအွတ်သွာလာချိန်မှာဟာနကကြာမြင့်စွာ ပြန်စိုးရအောင်ကြာမြင့်စွာအတန်တော်မကြာမချင်းစုတောင်းတယ်ဟာလေလုယာဟာလေလုယာလူတွေကအကန့်အတတ်နဲ့ဘုရားကိုကိုးကွယ်မယ်လူတွေကအကန့်အတတ်နဲ့ပြေးမယ်လူတွေကကန့်တဲ့ရဲစုတောင်းမယ်ဒါမဲ့သင်နဲ့ကျွန်တော်တို့ဘုရားသခင်အတန်တော်မကြာမချင်းဘုရားသခင်ထာဝရကျွန်တော်တို့တစ်ခခုမရမချင်းဘုရားသခင်ထာဝရပြီးတော့မှကျွန်တော်တို့အပြည့်မရမချင်းကြာမြင့်စွာစုတောင်းရမယ်အဲဒီမှာတယောက်ချင်းစီတိုင်းပါလာဖြစ်တယ်ဟာလေလုယာဟာလေလုယာ ကြုံသူများကျတို့ပြင်းတာဆောလုံးတယ်လို့ကျွန်တော်ပြောချင်တယ်ပြင်းတာဆောလုံးတယ်ကျတို့ပြင်းလို့မရသေးဘူးကျတို့ရဲ့အဆက်တာကျတို့ရဲ့အနာကအတွာကျတို့ရဲ့လက်ရှိအခြေအနေအတွက်ပြင်းလို့မရဘူးဖျားသခိင်းနဲ့ကြာမြင့်စွာအချိန်ယူရမယ့်အထက်ရောက်ချင်းစီတိုင်းပါတာဖြစ်တဲ့အရောက်နဲ့ဖျားရှင်စကားပြောပါစေအကန့်အတန့်နဲ့မလုပ်ရအောင်ဂျံတဲ့လူတွေအကန့်အတန့်နဲ့လုပ်တယ်ဂျံတဲ့ အာမယငယ်နဲ့သူရဲ့ခင်မုန်းတဲ့တော့ကအိုးပုံမှန်လိုက်လာပြီးတော့မှပူဇော်ကြတယ်လှုပ်ဆောင်ကြတယ်အဲ့ဒါနဲ့ပြီးသွားတယ်။ဟာနကသူတို့ရဲ့လှုပ်ဆောင်ခြင်းနဲ့မှမပါပဲနဲ့တီးတန်းထွက်သွားပြီးတော့မှဘိမှန်တော်မှာကြာမြင့်စွာဘုရားသခင်တော်မှာလာမှချင်းကြာမြင့်စွာဘုရားသခင်စကားမပြောဘူးချင်းကြာမြင့်စွာဘုရားသခင်မလှုပ်မရှားဘူးချင်းကြာမြင့်စွာသစုံတစ်ခုမှဖြစ်မချင်းဖခင်နဲ့နဗန်းလုံးပြီးတော့အချိန်ယူတော့ပုံကဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ Grace Lord အရောက်တော့ဘုရားရှိခိုးစကားပြောပါစေ။ အဲ့ဒါကြောင့်သိရတဲ့အတ္တာမှ break through အတွက်သိရတဲ့အတ္တာမှမိသားစုဘာအနာကအတွက်ကြာမြင့်စွာကြာမြင့်စွာကြာမြင့်စွာအလုံများပေမဲ့ကြာမြင့်စွာ hallelujah အလုံများပေမဲ့ကြာမြင့်စွာစုတောင်းရအောင် hallelujah appointment များပေမဲ့ကြာမြင့်စွာဘုရားသခင်ရဲ့ခြေယူရအောင် praise the lord busy ပေမဲ့ကြာမြင့်စွာဘုရားသခင်ရဲ့လုံပန်းရအောင် praise the lord အချင်းေမဟာဘေမဲ့ဂျာမြင့်စွာဖရားတဲ့တန်တော်ကိုနာထောင်ရအောင်ဟာလေလုယာခံစားချက်မပြမကောင်းပေမဲ့လည်းဂျာမြင့်စွာဖရားသခင်ကိုဆုတောင်းရအောင်အာမင်မျော်လင့်တလို့ဖြစ်မလားပဲမဲ့ဂျာမြင့်စွာဖရားသခင်ကိုပူဆာကြရအောင်ရောက်တဲ့ဖြาศင့်ကောင်းကြည့်ပေးပါစေဂျာမြင့်စွာနှုတ်ကပတ်တော်ထဲမှာဂျာမြင့်စွာဆုတောင်းတဲ့အတွေ့အေးလီကထန်ရာကနေထလာတယ်အဲ့ဒီ အမျိုးသမီးကပါဇက်ပဲလုပ်တဲ့အတန်လဲမကြားရအောင်ကြားနေပြီအမေကလေးတယောက်ကဘိတ်မှတော့ဒီလောက်ထိအကြာကြီးလာလာနေအောင်ဟိုအမူးပြေးတဲ့အထိများလာဖိတော့မှဈေးငလာခန့်နေတာလားထင်းစရာကြောင်းရှိတယ်အေးလီတော့မှ attention ပေးရတယ်လဲ့လာတယ်အေးလီကထိုင်ရနေထလာတယ်သင်ကကြားမြင့်စွာဘုရားတစ်ခင်မျက်မောက်တော်မှာအချိန်ယူလာတဲ့အခါမှာဘုရားတစ်ခင်ကဘုရားတစ်ခင်ကအငြိမနေပဲနဲ့ ရဲ့ကောင်းကင်တမန်တွေကိုဆေလွတ်လာပြီတော့တင်းရဲ့အခြေအနေမိသားစုအခြေအနေအတိုင်းဝိုင်းအခြေအနေတာသမီရဲ့အခြေအနေကိုလာပြီတော့မှာဖြန့်ပြေးပြတော့မှာဖြစ်တယ် hallelujah hallelujah ဆရာကြီးဆရာကြီးတပါးကမပြောလဲဆိုတော့ယုံကြည်သူများကစုတော့တောင်းတယ်တဲ့စုပဲတောင်းပြီတော့မှာဖခင်တကယ်ချမ်းအတန်တော်မကြောက်ဖခင်စကားပြောခြင်းမို့ဆင်တို့လက်အထွက်သွားပြီ အဲ့ဒါအเจ้าဆရာကြီးကပြောလဲဆိုတော့စုလဲတောင်းတယ်ဒါပေမဲ့ဖခင်သခင်အတန်ဒေါ်လာတဲ့အထိလဲစောင့်တတ်ကြပါဆိုပြီးတော့ဆရာကြီးကပြောတာဖြစ်တယ်ဟာလေလုယပရေးဇာလောဒ်ဒါကြောင့်အခြေနေအစိုးဆုံးချိန်မှာတော့ထူးခြားတဲ့အမျိုးသမီးဖြစ်လာတာဖြစ်တယ်ဣတိလနိုင်ငံတနင်္ဂနွေလုံးမှာအဲ့ဒီကာလမှာကျွန်တော်ခုနပြောပြီးပြီးဝိညာဉ်ခေါင်းဆောင်အေးလိဒါအောင်မှာဖခင်သခင်အတန်တော်မကြားတော့ဘ ấu ဆိုဒါပေမဲ့ လူတိ anga, de, my, le, ore, La, ုင်းကခမ်းချောက်တဲ့ကာလာမှာကိုကိုတိုင်းလေကိုတွေလေလိုက်ခမ်းချောက်ရမယ်မဟုတ်ဘူးလူတွေလူတိုင်းကဖရာသခင်နောက်ချောက်လဲနောက်ချောက်လဲလာပြီဆိုတော့အများကဖရာချောက်မသွွားတော့လို့ဖရာအများကစွမတောင်းတော့ဆိုတာနဲ့ကိုလေရောင်းပြပါသွားတဲ့ထဲမှာမပါပဲနဲ့လူတိုင်းကခမ်းချောက်ပြီမဲ့ကိုရာကိုတွေကဝိညာဉ်ရေးအရနဲ့တောက်လောင်တော့သူဖြစ်ဖရာသခင်ကအသက်ရှင်စေချတာဖြစ်တယ်ဟာလေလုယာအရောက်တဲ့ဖရာရှင်ကောင်းကြည့်ပေးပါစေ တေ <laughs> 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 ာကတော့ဇာမင်းဆိုဖျားတင်တဲ့ခင်ယူတဲ့တွယ်အခြေအနေဆို چون ချိန်မှာတော့ထူချတဲ့မျိုးသမီးဖြစ်လာတယ်လူတိုင်းခန့်ချောင်းနေတဲ့ချိန်မှာနိုင်ငံတော်မှာဝိညာဉ်တော်ထမှုကိုပြန်လည်သေးဆောင်ပေးမဲ့သားလေးကိုမွေးထုတ်ပေးတော်မျိုးသမီးဖြစ်လာတာဖြစ်တယ်ဟာလေလုယာပြင်းသားမှန်လူတွေမပြောနဲ့ဖျားလူတော်မှာဖျားအသံတော်နဲ့ဝေးနေတဲ့ချိန်မှာဖျားအသံတော်ကြပြီးသမိုင်းတစ်ခုလုံးကို the course of history သမိုင်းတစ်ခုလုံးကို ပြောင်းလဲပေးလိုက်တော့ရှမွေလာလေးဟာနာကနေဖြစ်လာတာဖြစ်တယ်။အာမင်။ Praise the Lord ။အရာအကြောင်းတင့်ရဲ့သက်တာ၌လူတိုင်းရောင်ရောင်ဝါဝါထဲမှာမဟုတ်ပဲနဲ့အသက်တာမှာထိုကဲ့သော exceptional exceptional တိောက်ထဲမှာတင့်ရဲ့သက်တာကိုအများအမ်းပါစေချင်သောဘုရားသခင်ဖြစ်တယ်။အာမင်။ယုံကြည်သူမိတွေကချောတခါကလေး။အိုးရောင်ရောင်ဝါဝါနဲ့လူတိုင်းကလူတွေကဟိုအများအများအများအတိုင်းကျွန်တော်တို့ကရောင်ပြီးတော့ပါသွားတတ်တာစိတ်များတတ်တယ်။စိတ်များတတ်တယ်။ အားကြောင်းယုံကြည်သူများဟာနရဲ့တသက်တာကြည့်ပြီးတော့ဘုရားနဲ့ပတ်သက်လာရင်ကြားကြားအချိန်ယူတတ်တော်သူဖြစ်ရအောင်အာမင်ဘုရားနဲ့ပတ်သက်လာရင်အထူးအချိန်ပေးတတ်တော်သူဖြစ်ရအောင်ဘုရားနဲ့ပတ်သက်လာရင်အထူးအရေးပေးတတ်တော်သူဖြစ်ရအောင်ဘုရားနဲ့ပတ်သက်လာရင်အမြဲတမ်းတချော့တော်သူဖြစ်ဖို့လုံးဟာရောက်တဲ့ဘုရားရှင်ထူကောင်းကြည့်ပေးပါစေဘုရားနဲ့ပတ်သက်လာရင်စက်နဲ့သွေးတော်အမျိုးသမီးကဲ့သို့သ송တစ်ခုမယမချင်းသ송တစ်ခုသ송တစ်ခု คาริโดพยาธิခင်ပบွားလေးတော်มาตวาดโต้ยินတော်ตะส่งตคุผิดลาเมโซเรญင့်เจเนพยาธิเหิงโกจาจาพยาธิခင်เนจาจาพยาธิခင်อะโบလုံးกาจาจาพยาธิခင်เนปัดดะไลจาจาอะฉิงเปะหล่นส่งတော်ดูเหมยผิดบ่มามาเยจีดาผิดเอะอมโยทมีเสดเนททุยตองอมโยทมีกาหลูเเรกอสีมาผิดบอบูลูตอเเรละโตป่ายขွေไม่ရှိบอบูตบไปแมเลคาริโดพยาธิเคบบัวลีโกร่อพิง သွွားတို့လိုက်ရင်သူရဲ့သက်တာတိုင်းလူတွေဖြည့်ရှင်းလို့မရတဲ့၊ဆ ਿਆ ဝန်တွေဖြည့်ရှင်းလို့မရတဲ့၊အတိုင်းဝိုင်းကဖြည့်ရှင်းပေးလို့မရတဲ့၊အစိုးရကဖြည့်ရှင်းပေးလို့မရတဲ့၊ဘယ်သူပဲဝါမှဖြည့်ရှင်းပေးလို့မရတဲ့၊ယောဂါကြီး၊ဂျင်းစာကြီး၊အမင်္ဂလာကပျောက်သွားမယ်ဆိုတော့မျော်လေးကြီးခရစ်တော်ဖရာသခင်ကိုသွားတို့တဲ့အခါမှာလူတွေလှုပ်လှုပ်ပြီးလှုပ်ပေးလို့မရတဲ့အောဗာစူပါနက်ချယ်မီရကယ်အောဗာနာမိတ်လက်ခါသူရဲ့သက်တာမှာစီးစစ်လာပြီးအဲချင်နေစပြီးတော့လွတ်မြောက်သွားအမျိုးသမီးဖြစ်သွားတာဖြစ်တယ်ဟာလေလုယာ Hallelujah အဲ့ဒါကြောင့်ဖရားသခင်ချမ်းနေပြီဒီမှာသဆုံးတစ်ခုမရမချင်းဟာနာကဲ့သို့ဖရားအတွက်ဆိုရင်ကြာကြာချင်ပေးရအောင်ဟာနာကဲ့သို့ဖရားအတွက်ဆိုရင်ကြာကြာဆုတောင်းရအောင်ဟာနာကဲ့သို့ဖရားနဲ့ပတ်သက်လာပြီဆိုရင်အရာအားလုံးကိုထားခဲ့ရပြီဒီမှာကြာကြာဖရားဘုလုံးကအသက်ရှင်သက်တော်သူများဖြစ်ဖို့အဲရောက်တဲ့ဖရားရှင်သူပဲကောင်းချီးပေးပါစေဒီနေ့အာ ကျွန်တော်ဒီ passage ကိုကျွန်တော်ဆင်ချင်မိရဲ့เนาะဟာနာရဲ့ကြာကြာချင်းဆူတောင်းခြင်းကိုဆင်ချင်တဲ့ဘယ်သူကိုသွားတရိရလဲဆိုတော့ကျွန်တော်ဟိုကျွန်တော်ပထမဘုရားကျောင်းဟို first christian church building တုံးလုံးကเนาะညလုံးပောက်စုတောင်းနေဆူတောင်းကြရအခုအခုမလို့တော့တာเนาะအရင်တော့ညလုံးပောက်တွေတလာမှာတစ်ခါဆူတောင်းတယ်ပြင်စနေနေ့အစာရှောင်ဆူတောင်းတာက၄နေတောက်ချာကျွန်တော်ဆူတောင်းတယ်အခုက၄နေဖြစ်သွားပြီเนาะပြင်ညလုံးပောက်ကညနေ9နေ6နေလမ်းစပြီးတော့ now the next minute minute ที่ကျွန်တော်က တောက်ရှောက်ဆူတောင်းကြတာဖြစ်တယ်။ယောက်ျောက်ဆူတောင်းကြတာဖြစ်တယ်။အဲဒီတုန်းကနော်ဘယ်သူမှလိုက်လံခေါ်စရာတော့မလိုတော့မလိုကျွန်တော်ကိုတိုင်းအသိတော်ဗန်ကမောင်းနဲ့လိုက်ပြတော့ကျွန်တော်ပတ်ပြတော့မှဂျိုတဲ့အခါမှာအာကလေးတိုက်နေလေညလုံးပေါ့ကျွန်တော်ထိုင်ကြတာ။အိုးဘာလို့ချစ်စရာကောင်းလဲ။ညလုံးပေါ့ဆူတောင်းကြတဲ့ကလေးတိုက်နေအော်ကျွန်တော်စားကြတဲ့ဆူတောင်းကြတဲ့ပြောစရာရမ်းကောင်းတယ်။အဲဒီတုန်းကတခုသတိရတာကဒော်နုဆင်နော်ကိုပါလောင်းရဲ့မြို့သမီးကိုဝန်ကြီးနဲ့ကိုဝန်ကြီးနဲ့ နော်အခုလက်ရှိကိုဝန်ဆောင်းတဲ့လူတွေဆောင်းပြောတာမဟုတ်ပါဘူးလို့နော်ဟာတပွားကျွန်တော်တတိယတဲ့ဥစားတတိယတဲ့ဆိုတာပြောပြတာပါနော်ကိုဝန်ကြီးနဲ့ညလုံးပေါက်စုတောင်းလာထိုင်းတယ်ညလုံးပေါက်စုတောင်းလာထိုင်းပြီတော့မှဟာလင်းနိုင်လောက်လဲပြီးသွားပြီးသွားတဲ့အခါမှာကျွန်တော်ကအသင်းတော်ကားနဲ့လိုက်ပို့တယ်လိုက်ပို့ပြီးတော့မှအားလုံးပြီးသွားတဲ့အခါမှာကျွန်တော်လည်းအိမ်ပြန်ပြီးတော့မှအိမ်ဖို့ပြင်တဲ့အခါမှာဖုန်းမြည်လာတယ်ဖုန်းမြည်လာတော့ကြည့်လိုက်တော့ဒေါ်နုစင်ဖြစ်တယ်ဘာဖြစ်လဲဒေါ်နုစင်ဘာဖြစ်လဲဆိုတော့ဆရာဒီမှာကျွန်တော်ကျွန်မ อ่าไก่หนีไปเนี่ยสุภิรมาลาบ้าออกสอเจรชิมไอ้ดอมไอ้ดอไปชิเปลี่ยนไปแล้วมาอ่าตุนาทัวร์ไปแล้วมาเซยงปู่รอเซยงยกลงมาจาทีมาเวคลีมวยทัวร์คลีมวยทัวร์เปียวจินนาก็เลยไอ้ดุ้งนี่ก็เลยโกวงจีเนี่ยเลยสุตองลาทายจาหาเลลูยาขนาดนี้นายไปมวยดอมั้ยสุตองขั้นได้มาสิตรงเพรซเดลอร์ดอะคูโหอ้าลงเจสสูเปียเสกไม่โซจาเนี่ยเสกไม่โซจาเนี่ยอะคูดีหนอกไปมาเลยดีหนอกไปมาโกวงสองเนี่ยก็เลย အာကိ up, cry, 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 cry. ုယ်ဝန်ဆောင်ကိုယ်ဝန်ဆောင်တာမလို့ကိုယ်ဝန်ရှိနေမလို့ဆူတောင်းတော့ကြနေဆူတောင်းပေါ်မလာဘူးပေါ်မလာဘူးကြမ်းတဲ့နေရာမှာမတော်ဘူးလားဆိုတော့ထိတ်ဆုံးကကြမ်းတဲ့စားပွဲတောက်ပွဲတဲ့အမျိုးတွေစားပွဲတောက်ပွဲမှာအာတကုတ် BC BC လောက်နေတာဘို့မှဆူတောင်းနေနိုင်ပြလာထိုင်းမှာကောင်းချီးများစွာခံစားရမှာဖြစ်တယ်ဟာလေလုယားဟာနာကဲတော့ဖခင်ရဲ့ကြာကြာလာလာပြီးတော့မှအခြေ यु ပါဖခင်အဟောပွဲကောင်းချီးပေးမှာဖြစ်တယ် Praise the Lord အဲ့ဒါတွေကိုပြောတိုင်းပြောတိုင်းမှာဒေါ်နေစုမီကိုကျွန်တော်ယမ်းသတိရတယ်ခဏနေနိုင်ပိုက်မွေးတော့မှ ညလုံးပေါင်းစုတောင်းလာထိုင်တယ်ညလုံးပေါင်းစုတောင်းလာထိုင်တယ်မိသားစုများသင်တို့ရဲ့အမြင်ကိုဘုရားသခင်ပြောင်းလဲပေးပါစေဟာလေလုယာထိုကဲ့သို့ဘုရားသခင်တို့အကြာအချင်းယူသောကြောင့် cause of history တမိုင်းတစ်ခုလုံးကိုပြောင်းလဲပေးသောဒါလေးကိုဘုရားသခင်လက်ဆောင်အနေနဲ့ပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာမိသားစုများ ကားတလေကျွန်တော်ပလင်ပွားနေပြီမှာ house keeping လေးတွေကျွန်တော်မြင့်များမလုပ်မလုပ်မလုပ်လို့မရအောင်ဘာကြောင့်လဲဆိုတော့နည်းနည်းလေးမပြောရင်လေတို့တရားတခါတည်းယော့ရဲတက်တယ်ယော့ရဲတက်တယ်။အိုးဖျားသခင်ပြေးတယ်ဒါသမိတွေ ਨੇ ပြေးလုံထွေးရှိုးပြီတော့ဖျားသခင်တို့တော့အချိန်မပေးနိုင်တော့မနေ့ကတော့မှတော့အာတော့ချင်းနုတ်က online အနေနဲ့နားထောင်ရင်နားထောင်နားထောင်ပါစေကိစ္စမျိုးမနေ့ကသူ့ကိုကျွန်တော်ပြောတယ် ဖျားเจ้าလာတဲ့ချိန်ကြရင်ဖျားသခင်နဲ့လုံးထွေးပြီးတော့မှဖျားသခင်ပေးထားတဲ့သားလေးနဲ့အပြင်မှာကြီးပဲမှရှုပ်နေဖျားနှုတ်ကပတ်တော်လာနှထားဖျားသခင်တို့တောင်းပြပေးထားတဲ့သားလေးရလာတဲ့အခါမှာအပြင်ကြီးပဲထွက်တော်တာယုံကြည်သူများဖျားသခင်ပေးတဲ့သားသမီးတွေကဖျားเจ้าမှာဖျားသခင်ရဲ့စကားတော်ကိုနာထောင်ဖို့ဖျားသခင်ကပေးတာဖြစ်တယ်ဟာလေလုယာဖျားသခင်ကကောင်းကြီးတဲ့ပေးကောကောင်းကြီးတဲ့ဖျားနဲ့လဲတယ်လို့ဖျားနဲ့အချင်းမယူနိုင်တော့တို့အဖွဲ့ကတို့အဖွဲ့ကယုံကြည်သူများတဲ့တဲ့ပဲအားပေးခြင်းနဲ့ ကောင်းကြီးနဲ့ဖရားနဲ့ပဲတော်မှာမလဲနဲ့할렐루야할렐루야ကောင်းကြီးကဖရားသခင်ပေးသောအရာကောင်းကြီးရဲ့အရှင်ကအမြဲတမ်းသူ့မှာ limit မရှိဘူးအမြဲတမ်းပေးခြင်းပေးခြင်းသောဖရားသခင်ဖြစ်တဲ့အာမင်ဒါဝိဒ်တကားတည်းယုံကြည်သူတွေကပေးတဲ့ကောင်းကြီးလေးနဲ့ပဲရှုံသွားတဲ့အခါမှာဖရားကြီးကထပ်ပေးရမှာတော့မအားနာတယ်မပေးချင်တော့ဘာကြောင့်လဲသူ့ရဲ့အ떤တော်မှချားတော့ ကျွန်တော်ကျွန်တော်ကိုယ်တိုင်လဲဒီ iPhone 11လေးကင်မရာသုံးလုံးပါတဲ့ဥစားရခါစားတော့ငါကျွန်တော်ကိုယ်တိုင်လဲပါတယ်ခင်ဗျားတို့ရည် வே မဟုတ်ရခါစား set up လုပ်ရင်းနဲ့เนาะ Facebook ရောမပြီးနိုင်တော့ဘူးကြမ်းစားဖတ်မဲ့ချိန်ကျွန်တော်အမြဲတမ်းအချိန်ယူတယ်အဲ့ဒါတွေတော့မကြော်ပြတော့မှာလေဖုန်းဖုန်းနဲ့ပဲဖုန်းနဲ့ပဲတစ်ချက်ဖရားသခင်ကျွန်တော်နိုးစော်တယ်။ကောင်းချီးနဲ့မရှုပ်နဲ့။ hallelujah hallelujah မိသားစုများချစ်လို့ပါတော့အားလုံးကိုချစ်လို့ပါအားလုံးကိုချစ်လို့ပါအဲ့ဒါကြောင့်ဗျာဒိတ်ခြင်းထဲမှာ the first love ရှေ့ဦးစွာသောမေတ္တာဘက်ကိုပြန်လှဲ့ပါလို့ဘုရားသခင်ကအားပေးတာဖြစ်တယ် hallelujah ကျွန်တို့ရဲ့ရှေ့ဦးစွာသောမေတ္တာသည်ကောင်းချီးမဟုတ်ဘူးကျွန်တို့ရဲ့ရှေ့ဦးစွာသောမေတ္တာသည်ကောင်းချီးပေးတဲ့ယေရှုဘုရားသခင်ဖြစ်ရမှာဖြစ်တယ် hallelujah ယေရှုဘုရားနဲ့ပတ်သက်လာရင်အရာအားလုံးနဲ့မလဲလဲပဲနဲ့ तू နဲ့တားရင်ကြားကြားချင်းယူတော့သူဖြစ်ဖို့ရောက်တဲ့ဘုရားရှင်ကောင်းချီးပေးပါစေ हां ना गए तो भया देखिए ना चाचा လုံးမတော်သူပြေပါဗျာရှင့်ထူပွဲကောင်းချိပေးပါစေနောက်ဆုံးချက်နောက်ဆုံးချက်အကင်အငဲအခန့်ကြီးနှစ်အငဲနဲ့ဆက်တဲ့ အာန uh, ေအခန်းကြ <speaking out> ီ <speaking out> nah ayım, းနဲ <speaking out> ့ငယ်နဲ့စက်တေမထိုးပေးခင်မှာဟွာထိုးပေးအငယ်29 36ယင်ထိုးပေးအငယ်29အခန်းကြီးတိငယ်နဲ့29 29 36အဲ့ဒါလေးပြန်ပြီးတော့မှကြည့်ရအောင်ထိုးအခါတဲ့ဤတငယ်ကိုယမင်းအကြောင်းဆုတောင်းပါဤတောင်းစီရတိုင်းထာဝရဘုရားဒီပေးသနာတော်မူပြီးထိုးเจ้าကျွန်မဒီတူကိုတူကိုထာဝရဘုရားအားငားပါဗျာဒုတိယနေ့နောက်ဆုံးချက်မှာဘုရားဥစ္စာဘုရားအားပြန်ပေးတယ်ဟာနာက don't know the cheeseway's like association eh mm hmm. phaya au sa phaya thakin a bian pay deh a phat yao a long phat yao au tho a kha i du nge ko ya mi a chao su down my hold on ဒီကောင်းကြီးကိုရဖို့ဒီနေရာမှာရောက်လာဖို့ဒီလိုကောင်းစားလာဖို့မလေးရှားမှာထိုင်းမှာအိန္ဒိယမှာဘလောက်ထိพยายามကြလဲဒီကောင်းကြီးကိုရပါမယ်အเจ้าဘလောက်ထိဆွတောင်းကြလဲဖရာပေးလေပေးကောသူ့ကိုကြောခိုင်းချင်ရမလို့လို့မဘီးစီရလို့ Appointment များလို့လို့လူမှုကြီးလို့လူမျိုးကြီးလို့အမျိုးဆုံးနဲ့ဘီးစီတဲ့ No အဲ့ဒါတွေမှားတယ်ယုံကြည်သူများ ဤသောအခါဤသူငယ်ကိုရမည်ချောင်းဒီအခြေအနေမှာကောင်းဆုံးကားစီးနိုင်ဖို့အကောင်းဆုံးအိမ်မှာနေနိုင်ဖို့အကောင်းဆုံးဒေါ်လာတွေသုံးနိုင်ဖို့ဒီအခြေအနေမှာကောင်းဆုံးဝတ်စားနိုင်ဖို့ suit down ခဲ့တာတွေမမေ့နေအောင်လေအဝေးမဟုတ်သေးဘူးဆေးရုံတောင်မကြသေးဘူးဖျားရှင်တဲ့တဲ့စကားပြောပါစေဖျားရှင်တဲ့တဲ့စကားပြောပါစေမြန်မာပြည်သားများယုံကြည်သူများအခုလိုအောက်ခြေလွတ်တာမြန်လို့နေဆိုရင်ဖျားတဲ့ကေနောက် level တခုလိုတင်တော့မလဲဘယ်လိုတင်တော့မလဲဖျားတဲ့ခင်မှာ resource တွေအများကြီးအများကြီး သူကိုတားလင်းတဲ့တဲ့ပဲဟာနကဲလို့ဂျာဂျာချိန်ပေးရအောင်အာမင်ဆက်ဖတ်ရအောင်တို့အခါဤသူငယ်ကိုရမယ့်အကြောင်းဆွတောင်းပါဤတောင်းဒီအတိုင်းထာဝရဖျားဒီပေးသနာတော်မူပြီး next ဆက်ဖတ်မယ် တို့ကြောင့် جماعه သည်သူကိုထာဝရဖရာအားငားပါပြီသူသည်တသက်လုံးထာဝရဖရာထံတော်၌အငားခံ၍နေရပါမီသခင်ဟုရှောက်ပြီးမှဒိုရရနေထာဝရဖရာကိုကိုဂွယ်ကြ၏ဖရာသခင်ပေးတဲ့အတွက်ဖရာသခင်ကိုပြန်ပေးတဲ့အလစ်အထအချင်းဟာနမှာရှိတယ်။အရောက်ရင်ဖရာရှင်စကားပြောပါစေ။မိသားစုများဖရာသခင်ကကြားမှချင်းပေးတယ်။ကြားမှချင်းပေးတဲ့အရာအဖင်တင်ကအလုပ်တက်ဘတ်မှာ ရှေနိုင်းအတည့်ရက်မှာ၈နာရီလုံနိုင်တယ်တပတ်မှာ၄၀နာရီလုံနိုင်တယ်၅၀နာရီလုံနိုင်တယ်ဖယားသခင်ပေးတဲ့အရင်အမြစ်ဖြစ်တဲ့ကြားမာခြင်းအပြင်သင်ကဝင်းငွေရရတယ်ဝင်းငွေရရတဲ့အရာပေါ်မှာဖယားသခင်ထွက်ကြတော့လက်ကမဖြန့်ချင်တော့ဘူးစုပ်ပဲစုပ်ထားတဲ့အဖွဲတွေဖယားသခင်တဲ့တဲ့စကားပြောပါစေအာလလုယားအာလလုယားဖယားသခင်ကိုပေးလိုက်တဲ့အခါမှာ ဖျားသည်ကိုပေးလိုက်တဲ့အခါမှာဟာနာမှာကလေးပြုံးသွားသလားကလေးတုံးသွားသလားကလေးမရှိတော့ဘူးလားလို့ကြည့်မယ်ဆိုရင်အခမ်းကျင်းနဲ့ငွေ91ကိုထိုးပေးပါအခမ်းကျင်းနဲ့ငွေ91အဲ့ဒါနဲ့အောင်သက်ပါမယ်လို့ ဖရားဩစာကိုဖရားသခင်အားပြန်လည်ပေးတဲ့အခါမှာအခန်းကြီးနဲ့အငငယ်နဲ့ဆက်သူအာလုံးချက်ချက်လေးဆွေရောင်ချက်ချက်လေးဆွေရောင်တဲ့တုံထာဝရဖရားသည်ဟာနကိုအကြည့်ရှုကြွားတော်မူသည်ဖြင့်သူသည်ပြိတရေယူ၍တား၃ရောက်သမိ၂ရောက်တို့ကိုဖွာမြင်လေ၏ဟာလေလုယာဟာလေလုယာဖရားသခရားပဲလက်ခုပ်စီချီးမွှားရအောင် Praise the Lord ဝူးရောင်ချီသူများနည်းနည်းလေးတဲ့တဲ့ဖြစ်ဖြစ်မယ်နည်းနည်းလေးတချို့အတွက်နိုင်နိုင်မယ်နှုတ်ကပတ်တော်ဖြစ်တဲ့ခိုင်းယူပါ ဖျာဒိကင်သင်ကိုပေးပြင်းပေးချင်တော့ဖျာဒိကင်ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဖျာအုပ်ဆာကိုကတ်စီမကုံနေ။ဖျာအုပ်ကစားကိုလက်ဆုပ်လက်ကင်လုပ်မထားနဲ့။ဖျာအုပ်ဆာကိုဖျာကိုပြန်ပေးတတ်ပါ။ဟာလေလုယာ။အရောက်ရင်ဖျာရှင်ကောင်းကြည့်ပေးပါစေ။ဟာနာက ဖုရာ then, no းအတွယ်ဤစုကိုတောင်းပါတယ်အဲ့ဒ er ါကြောင့်သူ့ကိုပြန်ပေးပါလို့ရှမွေလာလေးကိုဖုရားသခင်ထွပြန်လည်ဆက်ကတ်တဲ့အခါမှာရှမွေလာကတသက်လုံးဖိမန်တော်ယာမှာနေရတယ်မဟုတ်လို့ဟာနအားငယ်သွားတယ်ဟာင့သိငယ်သွားဟာနမှာဂျန်နဲ့ကလေးနဲ့ပျော်မွေ့စရာမရှိတော့တဲ့အခါမှာဖုရားသခင်ဒီအလိုက်ကန်းစိုးမတည်တဲ့ဖုရားထမကျွန်တော်ကိုကိုွယ်တဲ့ဖုရားမရှိမဟုတ်ဖုရားသခင်ဒီအလိုက်အတိဆုံးသောဖုရားသခင်ဖြစ်တဲ့အတွက်တားအတုံးယောက်နဲ့တမင်းညောက်ကို ပြန်ပြုံးမှာဘုရားသခင်စွချပေးတာဖြစ်တယ် hallelujah hallelujah ယုံကြည်သူမြတ်တက်တက်အားပေးခြင်း ਨੇ ဒီမှာကြည့်ဒီမှာကြည့်တော့ဆုံးနေတယ်ဒီမှာကြည့်အခုလက်ရှိတင်ကတပတ်မှာဝင်ဝင်900 600 900 800 600ရမယ်အေးဒီအပေါ်မှာငယ်တော့မှုမှာသက်သာရှိပါဘုရားသခင်ကတပတ်တပတ်ကိုထောင်နေချီ1300 3000တော့မှာပေးပိုင်တော့ဘုရားသခင်ဖြစ်တယ် hallelujah တဲ <laughs> <laughs> ့ရေအင်္ဂလိပ်ရည်ချင်းပေါ်မှာမဟုတ်ဘူးတင့်ရေလုပ်ငန်း gain gain ရည်ချင်းပေါ်မှာမဟုတ်သူ့မှာတကားပြေဖြွင့်ဆရာအများကြီးရှိတယ် hallelujah ဖယားဥစ္စာကိုဖယားကိုဒါပြန်ပေးတပါအာမင်ဖယားတခင်ကတင့်ကိုတောင်းတယ်ဆိုတာပြန်ပေးခြင်းလို့တောင်းတာဖြစ်တယ် hallelujah hallelujah အဲ့ဒါကြောင့်ယုံကြည်သူများမလေးရှားမှာနေခဲ့တော့ဆုတောင်းခဲ့တဲ့ဥစ္စာတွေထိုင်းမှာနေခဲ့တော့ဆုတောင်းခဲ့တဲ့ဥစ္စာတွေကျွော်အိန္ဒိယမှာနေခဲ့တော့ဆုတောင်းခဲ့တဲ့ဥစ္စာတွေဖယားတခင် ਨੇ လုံပန်းခဲ့တဲ့ဥစ္စာတွေပြန်လေသတိရပြေးတော့မှာ ဘဝမမေးဘဲနဲ့အောက်ချင်မလို့ပဲနဲ့ဟာနလိုပဲဖရာသခင်ရဲ့ကြာကြာချင်းယူလျက်ဖရာဥ္စာကိုဖရာဒီကိုပြန်ပြေးပြီးတော့မှဖရာအဘို့လုံးက of the chat တဲ့တဲ့ဘူးနဲ့ cause of history တမိုင်းတစ်ခုလုံးကိုပြောင်းလဲပေးပိုင်တော့အခုလက်ရှိဖရာသခင်ပေးထားတဲ့ခလေးငယ်တွေအရာသခင်ချီးမြောက်ပိုင်လုံးတယ်ဖရာသခင်ချီးမြောက်ပိုင်လုံးတယ် hallelujah အာရှသားမလို့တို့ကဒီလိုပဲနေရမယ်မဟုတ်ဘူးအဖြူတွေမလို့ white house မှာထိုင်ရမယ်မဟုတ်ဘူး ဖရားသခင်ချီးမြှောက်ခြင်းလဲဆိုရင်နောက်ချေးပုံတွေကကျွန်တော်တို့အာနောက်ချေးပုံနဲ့ချီးမြှောက်ပြီးတော့မှကျွန်တော်တို့ကအကောင်းဆုံးအမြင့်ဆုံးနေရာမှာထားပိုင်တော့ဖရားသခင်ဖြစ်တယ်ဟာလေလုယားဟာလေလုယားမိသားစုများအမျိုးသမီးများအေးဒီအခွင့်အရေးကသင်တို့လက်ထက်မှာရှိတာဖြစ်တယ်သင်တို့လက်ထက်မှာရှိတာဖြစ်တယ်ဟာလေလုယား အဲ့ဒါကြောင့်ဖရားနဲ့ပတ်သက်လိုက်မလျော့ရဲပါနဲ့ဖရားနဲ့ပတ်သက်လိုက်ကတ်စီးမကုတ်ပါနဲ့ဖရားနဲ့ပတ်သက်လာရင်ဩဘီစီလို့မအားလို့အပေါင်မရှိလို့လူမှုရေးရှိလို့ဟိုအားလို့အောင်မှာဟိုအိမ်လဲရောက်မှာမလုံနဲ့ဖရားနဲ့ပတ်သက်တဲ့နံပါတ်တက်ထားတာဘာဟာလေလုယားဟာလေလုယားဖရားသခင်ကိုကြည်ရှုကြွပြဖြစ်တော့မှတင်းအခုချိန်မှာကြာကြာယူတော့အားလုံးကိုတင်းရဲ့သားစင်မြင့်စင်မှာဖရားသခင်အော်ဘဝာတီဘူကြီးတင်းကိုပေးမှာဖြစ်တယ်အာမင်နောက်ဆုံးနေတဲ့အဆုံးသက်ချင်တယ်ပြားလိုက်ချမ်းတယ် တန်ရှင်းသူများရဲ့စုတောင်းခြင်းကဘုရားသခင်ရှေ့တော်မှာမွေး chainId တော့ရနန့်ဖြစ်တက်လာပြီးတော့ဘုရားသခင်ဘူးလေးနဲ့စုပေးတယ်တဲ့စုပေးပြီးတော့မှအေးဒီဘူးလေး theme ပြည်လာတဲ့အခါမှာဘုရားသခင်ပြောင်းတော့မိနဲ့တွို့ပြီးတော့မှမြေကြီးကိုတွန်းလောင်းတဲ့အခါမှာလဲနမိတ်လက္ခဏာတွေဖြစ်တယ်တဲ့တည့်ရစုတောင်းခြင်းဘူးပြည်လာပြီဆိုရင်ဘုရားသခင်တော်ကိုပြန်တွန်းလောင်းလာပြီဆိုရင်သူများအတွက်မို့တင့်အတွက်ဒီကာဖြစ်တယ်တင့်ရဲ့သတ်ပြီအတွက်ဒီကာဖြစ်တယ်ဟာလေလုယာဟာလေလုယာ CIAG Uber Angel ကဆူတောင်းချက်ဗန်နဲ့တူတယ်လဲဆိုတော့ဘန်နဲ့တူတဲ့အဲ့ကိုကဘန်မှာ deposit မလုပ်ဘဲနဲ့သွားထုတ်လို့မရအောင်ဘန်မှာ deposit မလုပ်ဘဲနဲ့သွားထုတ်ရင်ဖြစ်ဖြစ်လဲ minus ပဲပြမယ် overdraft ပဲဖြစ်မယ်ပြန်လျှော်ရမယ်ဆူတောင်းခြင်းကဘန်နဲ့တူတယ်အဲ့အားကြောင့်ကိုကဆူတောင်းခြင်းကိုဘုရားသခင်ရှေ့မှာမပိုထားဘဲနဲ့ကောင်းခြင်းကြတော့မျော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 မရဘူးဆူတောင်းခြင်း ਨੇ မြတ်မြားကိုယ့်ရဲ့အကောင့်ထဲမှာမြတ်မြားပို့ရမှာဖြစ်တယ် hallelujah hallelujah ပတ်ဆိုင်လဲမပေးရပါဘူးရင်းနှီးမြုပ်နှံမှုလဲမလုပ်ရပါဘူးအချိန်လေးနဲ့ဟာနာလိုပဲဖခင်ကြီးတို့ကကြာကြာချိန်ပေးဖို့ပဲလိုတာဖြစ်တယ် hallelujah အဲ့ဒါမျိုးကိုရဲ့ကောင်းကင်ဗန်ကောင်းထဲမှာစုတောင်းခြင်းများများလွတ်လိုက်ရင်မကြောက်တော့ဘူးမကြောက်တော့ဘူးသိရမိသားစုသိရသားသမီးသိရအနာကမှာများစွာပြောင်းလဲမှုဖခင်ကြီးတို့ကတစ်ခုပြီးတစ်ခုမြင်တွေ့ခွင့်ပေးတော်မှာဖြစ်တယ် hallelujah hallelujah ကြော်ယုံချည်တယ်ဒီမှာရောက်လာတော့တယောက်ချင်းစီတိုင်းမအောင်မြင်ချင်တော့သူတယောက်မှမရှိဘူးမကောင်းစားချင်တော့သူတယောက်မှမရှိဘူး အစိမပြေခြင်းတော့တို့တောင်မှမရှိတာပဲမဲ့ကောင်းစားခြင်းအောင်မြင်ခြင်းကောင်းကြီးတွေနဲ့ဘုရားတွေကိုတော့တัวတော်လဲမိတာအဲ့ဒါကျွန်တို့ရဲ့ပြဿနာဖြစ်တယ်။အရောက်ရန်ဘုရားရှင်တဲ့တဲ့စကားပြောပါစေ။အရောက်ရန်ဘုရားရှင်တဲ့တဲ့စကားပြောပါစေ။အားကြောင်းယုံကြည်သူများနှုတ်ကပတ်တော်နဲ့အားလုံးကိုစကားပြောပါတယ်။အားပေးပါတယ်။တိရုတ်တယောက်ချင်းစီတိုင်းအတွက်ကောင်းကြီးဖြစ်ပါစေ။အသက်တာ၌ဟာနကဲတို့ဘုရားနဲ့ကြာကြာချင်းယူပြီးတော့မှဘုရားဥစ္စာကိုဘုရားသခင်ကိုပြန်လဲပေးတတ်ပြီးတော့မှတက်စာရှိစွာနဲ့ တရားရှိဆိုနဲ့ဖះရနဲ့အတူလျှောက်လိုက်အောင်ဆိုပြီးတော့ इ မြလုံးနဲ့တိုက်တွန်းခွန်အားပေးပါတယ်လို့ရောက်တဲ့ဖះရှင်ထူကောင်းချပေးပါစေအားလုံးမတဲရအောင်အားလုံးမတဲပြန်မှာကျွန်တော်တို့ worship team များပြန်တက်လာပေးပါလို့เนาะ